们今天来看的话呢，新入的他的呢，社交感的话呢，以前被干过的话呢，说，你去哪里也好，你去哪里，哪里也，啥地方都行，那是那边不要的，大家都不要好没有。平常经常会，经常在欧洲的郊外的大家，经常会回来的吧。以前也经常会回来，起码就比经常都没有回来。Don't have to be
ตัวยีตาของมันก็เนาะดาบิตัวออนาเมรตัวมาตัดไล่บ่มาตัดบ่ดาบิเมนอกตะบักกูอืออาชีมาลูกอมยายชีเองเลยเป้เมียซ้อๆล่ะบาเด้ตัวเมเนไปตะกาไล่บ่เมียนี่ไปตะกาไล่เมียนี่ไปมันเนไปบ่เป้ล่ะบาอาชีมาลูกเนี่ยไปชีๆเนี่ยว่าดิสายีไปทําเลยสุบิรออารมณ์อารมณ์อีหยังตู้กูกูลายอ่ะสุบิรตัวจิมาสุดตองเนี่ยสุดเอ็มบ่รู้เกลอมั้ย
啊，三消灭树洞嘞，即马以前拢啊说路线，啊，四日啊三消消无嘞，爸妈咪撇步，是咯，即马三消人咪照顾，那滴路以前嘞钱嘛，过月咪照顾完，哎呀，滴钱嘞咪撇来，是不是？即马听嘞，你比如嘛，即马爸母阿哥嘞说，哎你即马，哎你钱嘛，即马听下嘞，侬个不懂我咯，阿侬别下爸咪撇撇，侬个不懂我来，是不？即马听，你手上接到撇即马。Jemma, Jemma, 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 j ดาอาชีพเจ้ามาเจ้ามาไอ้นี่เด็กเป็นคนนะเอ้ยนี่เชิงเก่าเนี่ยเจ้ามานึกว่าไปจับกูเลยเจ้ามามีอะไรตัวได้มีอะไรเจ้ามาไอ้นี่เชิงมาสุดท้ายเนี่ยสุดท้ายไม่รู้เจ้ามาบาหูด้วยแล้วสรุปยิ่งชุกโอ้เดี๋ยวมันยิ่งชุกขันสายอะไรอะไรเจ้ามาเราดิลูตามันลูตามันด้วยเนี่ยด้วยลูเชิงเจ้ามาเราบาด้วยบาด้วยอะไรสรุปยิ่งชุกดันเจ้าเราไม่เอาแค่นายกแบบเปลี่ยนอะไรไม่ด้วยเนี่ยเจ้ามาเราไม่เอาแบบเปลี่ยนเจ้ามาเด็ก
าเลยสุยตระพูสาวเนี่ยก่อนเนาะสุยตระพูสาวเนี่ยขามาสุนี่ก็ดิเล่าเล่าเล่าเวนะဖြစ်တယ်ဆိုတော့ငေါင်းထဲမှာစူးဒီလောက်တစ်ချက်ပဲဝင်ဘူးဝင်ဝင်မယ်လို့စဉ်းစားကြည့်ပါဘယ်တော့ခံစားရခင်ဗျာဒီမှာငေါင်းထဲမှာကျင်းသွားတာဖြစ်တယ်ဒီမှာခံစားရတယ်ယေရှုနဲ့ဟာလေလုယာနောက်ပြီးတော့ဒီမှာဘာကိုခံစားရလဲဆိုတော့ယေရှုကိုအတွေ့နောက်ကြောင်းကိုသူတို့ရိုက်တဲ့အခါမှာယေရှုကိုရိုက်တဲ့ဘယ်လိုပြောတော့မှာပါလဲဆိုတော့ဒီမှာတို့တပည့်စည်းလို့ဖြစ်တယ်နောက်ကြောင်းရှိရင်အဲ့ဒီဒုတ်ချောင်းရဲ့အဖျားမှာဖျားထွက်နေတဲ့ကျိုးတွေရှိမယ်အဲ့ဒီကျိုးတွေထိမှဘာထက်ထားလဲဆိုတော့မြားမြားကဒီလိုဖြစ်မယ်ဒီလိုဖြစ်မယ်ဟုတ်လားအဆောင်ကျိုးမြားကဒီလိုဖြစ်တယ်ဒီလိုဖြစ်တယ်เนาะဆိုတော့ဒီမြားတစ်ချက်ဝင်လို့ရှိရင်ဒီကအချို့နှစ်ခုပါလေတစ်ခါဝင်တိုင်းနှစ်ချက်နဲ့ပြန်ထွက်တာဟာလေလုယားအဲ့အရာအားလုံးဟာအဲ့အရာ30နဲ့ပေါ်ချက်လေလေးစေမှာတစ်ချက်ကျော်ဘူးလို့ယေရှုကိုအဲ့လိုရိုက်တဲ့အချိန်မှာယေရှုရဲ့ကြောပြင်တစ်ခုလုံးကဒီနောက်အယိုးတွေလည်းပေါ်နေတာဖြစ်နေ။ငွေတွေလည်းထွက်စီးထွက်နေတာဖြစ်နေ။အဲ့ဒါကြီးကျမ39ချက်ကိုကျမရည်ပြီးတော့ခံစားကြည့်တယ်။နောက်ပြီးတော့မှယေရှုရဲ့ဝါကားတွေကိုဂျေရုဆလင်မြို့ကြီးရဲ့ပါလေဘာလန်းခေါ်လဲ။ကာရင်လည်းမဟုတ်ဘူး။ဒီမှာတမီးမင်းနဲ့တချင်းနဲ့ဆိုလို့ရှိတယ်။မဟုတ်နာရီစာ။အဲ့ဒီလမ်းဖြစ်တယ်။အဲ့ဒီလမ်းကိုသူသွားတဲ့အချိန်မှာသူဒီနားမှာလည်းဝါကားတိုင်းအကျဉ်းချင်းကြီးကိုတင်တဲ့အခါကျတော့ဒီနားနေလည်းပိုးနေတာဖြစ်တယ်။ဒီမှာအကုန်လုံးမြင်ရတယ်ခံစားရတယ်။နောက်ပြီးတော့မှသူ့ကိုလည်းသူတို့အင်ဂျင်ဒီအင်ဂျင်ထွက်ခါချင်းနေတာဖြစ်တယ်။ဒါပေမဲ့အဲ့ဒီအချိန်မှာအဲ့ဒီနားမှာဟိုနည်းနည်းခံထားတယ်လို့ဒီမှာခံစားတယ်ဘောနော်အဲ့ဒါနဲ့သူတောင်ပေါ်ရောက်တဲ့ခါကျတော့လေဝါကားတိုင်းပေါ်ကိုတင်းတယ်တင်းတဲ့ခါမှာဒီလေဝါထဲမှာတန်ရက်ရက်တဲ့တန်ကလည်းသူတစ်ခွာလောက်ရှိတယ်နော်အဲ့ဒါနဲ့ခံစားခြင်းပါဘောနောက်ပြီးတော့ခြေတော့မှာဘောနော်မလွယ်ဘူးနောက်ပြီးတော့မှမတိခင်လေးမှာနံပြီးမှသူချိုးတယ်နော်ဖိုးကချိုးခြင်းခံရတယ်အဲ့ဒါဒီအားလုံးကိုကျမအော်အဲ့ဒါတချက်အဲ့ဒါအဲ့ဒီအတွက်ကျမကျမ်းမှချင်းရတယ်အဲ့ဒီအတွက်ကျမကျမ်းမှချင်းရတယ်အဲ့ဒီအတွက်ကျမကျမ်းမှချင်းရတယ်အဲ့ဒါကြီးအကုန်လုံးရည်တွက်နေတဲ့အချိန်မှာဒီမှာတော့ပိုက်ဆံတရားရချင်လို့ရှိရင်30တန်းတရားအာ20ရွက်ပေါ့အဲ့ဒါဆက်ရည်စုံပြီပိုက်ဆံရချင်တယ်အဲ့လိုသဘောမျိုးနဲ့ကျမကျမ်းမှချင်းကိုရတယ်ဆိုတော့ကျမလုံးဝအာမခံချက်ရသွားတယ်ဟာလေလုယအဲ့လိုဖြစ်တဲ့ကျမတို့ယေရှုကိုမကျဲဝချစ်ချင်းကမပြေဆုံးပဲဒီမှာချစ်ချင်းလိုတာဖြစ်တယ်ယေရှုကိုချစ်တဲ့စိတ်ဓာတ်လိုတာဖြစ်တယ်အဓိကကတော့ပေါ့နော်ယေရှုကဘာခံစားလဲအဲ့ဒါတွေကိုရည်တွက်စေချင်တာဖြစ်တယ်ဒီမှာအဲ့ဒီချိန်မှာခံစားရတာပေါ့နော်အဲ့တော့ကျမကျမ်းမချင်းလုံးဝရပြီဆိုတာအဲ့ဒါအိမ်မှာကျမသိတယ်နောက်ပြီးတော့လည်းဒီကျမ်းပိုက်ကိုလည်းကျမကတည်းသတိရတယ်အဲဘာကိုကျမခံစားရလဲဆိုတော့အခုကျမ်းမချင်းရပြီ
တည်တယ်တမင်းစားမယ်လို့ဒီမှာစိတ်ကိုးတယ်ဒါပေမဲ့အဲ့ဒီအချိန်မှာယေရှုဒီမှာဘာလို့ဘာအလုပ်လုပ်လို့ရှိရင်ယေရှုစိတ်ချမ်းသာတယ်ဟာစိတ်ချမ်းစိတ်ချမ်းမှာတွေးတယ်ဘာဒီမှာတကူပြီးတကူတွေ့တယ်နော်အဲ့ဒီအချိန်မှာဒီမှာအချိန်မှာဝင်လာတာကဘာလဲဆိုတော့ဘုရားသခင်ဟာလူတွေကိုဖန်ဆင်းတာဟာတဲ့သူ့ကိုချီးမွမ်းမှုဖြစ်တယ်ဟာလေလုယဆိုတော့ခြေဆိုတာချီးမွမ်းမယ်တာမန်ဆိုလို့ရှိရင်ခြေဆိုတာချီးမွမ်းမယ်အဲ့ဒီအချိန်မှာဒီမှာတကယ်ချစ်တဲ့ကကြတော့ဘာခံစားရလဲဆိုတော့နော်တရက်အစာရှောင်ရှောင်ပြီးတော့မှကဲဆက်ဖွင့်ပြီးတော့မှကပြီးတော့အဲ့ဒီတချင်းကိုကဲဆက်နေတူဆိုမယ်အဲ့လိုပဲဒီမှာလုပ်တယ်နောက်တနေ့မနေ့ကျတော့ကျမကြောင်းသွားတယ်ပေါ့နော်။နောက်ပြီးတော့အိမ်ပြန်ရောက်တဲ့အခါကျတော့လက်ကဆက်ထူပြီးတော့ကြီးမွန်ကုပ်ွယ်တချင်းနဲ့ကျမအဲ့လိုပဲကျမအဲကားနဲ့မှကျမကားတယ်။ချက်နိုင်ကျော်ပြီးတော့မှမိုးချုပ်ခံနေမှကျမချက်စားတယ်။ကျမ်းမှချင်းဝင်လဲကျမစိတ်ချသွားပြီ။ဒါပေမဲ့ရောင်နာနေနာနာတွေကပျောက်သွားတာမဟုတ်ဘူး။ဆိုတော့ကျမတို့ဆုတောင်းတဲ့အချိန်မှာအဖြစ်ကပထမလာတာမဟုတ်ဘူး။ယုံကြည်ပြီးတော့စိတ်ချခြင်းကကျမတို့ရပြီဆိုပြီးတော့ကျမတို့စိတ်ချရမယ်။အဲ့ရလို့လေကျမတို့နှုတ်ပါစအားဖြင့်ဝင်ခံရမယ်။ငါယေရှုတာချက်တော်ရပြီ။ငါယောဂအနာပြောက်ပြီးဆိုတော့။မလဲအခုဆုတောင်းမယ်။အဖြေရမယ်။မဟုတ်ဘူး။ဆုတောင်းမယ်။အဖြေရပြီလို့ယုံကြည်မယ်။ပါစနဲ့ဝင်ခံမယ်။နောက်ပြမရတယ်။ရတယ်။ညီမြချင်းကြရှိတယ်ပေါ့နော်။အဲ့လိုပဲကျမတို့ကယ်တင်ခြင်းရဲ့ formula အတူတူပဲ။ကယ်တင်ခြင်းတရားကိုကျမတို့ကြားရတယ်။ယုံကြည်တယ်ယုံကြည်တယ်လို့နှုတ်ပါစအားဖြင့်ဝေခံတယ်ကယ်တင်ခြင်းရပြီလို့ဘယ်လိုလဲသတ်မှတ်ခြင်းခံရတယ်အဲ့တိုင်းနဲ့ကျမတို့ဆုတောင်းခြင်းရပြီလို့ကျမတို့သတ်မှတ်ခြင်းခံရဖို့အတွက်ကဆုတောင်းမယ်ကျမတို့ရပြီလို့ယုံကြည်ရတယ်နောက်ပြီးတော့မှနှုတ်ပါစအားဖြင့်ဝေခံတယ်နောက်ပြီးတော့ရပြီဆိုပြီးအဲ့ဒီတိုင်းနဲ့အသက်ရှင်မယ်အဲ့ဒီအချိန်မှာကျမတို့လူตามันรู้ว่าได้ได้ขันรู้สิอะกูจะมาขันเนี่ยไปไม่ขันดาบิเมวิญญ์เนาะพอปะล่ะรู้สิจิมารู้ตะเกขันซ้าไหลเปรุผิดมั้ยแล้วสรว่าพอปะได้ด้วยจังเอ้อล่ะจิมารู้ด้วยอกุญญ์ผิดเด้โตรจิมามาขันซ้าอ่ะจิมาผิดจิมาเกียนซาผิดเด้รู้ติเฉยมาบาผิดตะเลยสิทธิ์แท้มาอะคาวเลยเนี่ยนะอะเตนะนี่ล่ะเสร็จแล้วอะเตชินยามล่ะไม่ติดอูบ่อะกุญญ์รู้เนี่ยอะสงน่ะบารู้มั้ยနာအကုန်လုံးစဉ်းစားရတာဖြစ်တယ်အကုန်လုံးအမကောင်းတာတွေမဟုတ်တာတွေအကုန်လုံးစဉ်းစားရတာဖြစ်တယ်ဒါပေမဲ့လို့ကျမအဲ့ဒါတွေအကုန်လုံးကိုနှုတ်ကပတ်တော်အဖြစ်ကျမတွန်းလှန်လိုက်တယ်ဘာပဲဖြစ်ဖြစ်ဘာပဲစိတ်ထဲမှာရှိတာကလူဘာလဲဆိုတော့ကျမ်းစာကပြောတယ်စာတန်စစ်တိုက်တဲ့စစ်မြေပြင်ဟာတဲ့ကျမတို့စိတ်နှလုံးထဲမှာဖြစ်တယ်ဝိညာဉ်ထဲမှာသူဝင်လို့မရဘူးဟာလေလုယာမင်းဝိညာဉ်ထဲမှာဘာရှိရမလဲနှုတ်ကပတ်တော်ကိုတွန်းတာฮาเลลูยาดาฮะบาเลวิญญีลูวิญญีတော့သင်ပြတဲ့အရာဖြစ်တယ်เนาะအဲ့တော့စိတ်ထဲမှာဆိုရင်ကြီးရှိလာရင်ဘာဖြစ်မလဲဒါဟာစာရန်တက်တာဖြစ်တယ်စာရန်တက်တာဖြစ်တယ်เนาะအဲ့တော့ဘာနဲ့ဒီမှာတို့အနိုင်ယူရမလဲဝိညာဉ်ထဲမှာတူထားတယ်ဘုရားသခင်ရဲ့နှုတ်ကပတ်တော်နဲ့အနိုင်ယူရမှာဖြစ်တယ်ယန်းစာကဘာပြောလဲစိတ်ယန်းစာကိုဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုဘယ်လိုပြောလဲ Sword of the Lord เนาะဘယ်လိုပြောမလဲနှုတ်ကပတ်တော်ဒါပေါ့နော်နှုတ်ကပတ်တော်ဒါဖြစ်တယ်ဘုရားသခင်ဟာဘုရားသခင်ရဲ့နှုတ်ကပတ်တော်ဟာဒါပဲဖြစ်တယ် second corinthians 10:4 ပေါ့နော်ဒုတိယ going to over us on song စာဒုတိယစာအခန်းကြီးတစ်စဲအခန်းငယ်၄၅လောက်မှာပေါ့ပြတယ်ဆိုတော့ဂျမတို့စစ်တပ်၍အသုံးပြုတော်လည်းနဲ့ဒီလည်းနဲ့ဒီတဲ့စာတိပကတိလည်းနဲ့မဟုတ်ဘူးတဲ့မြို့ရုံးမြို့ပြများကိုဖြူဖြက်နိုင်တယ်ပေါ့နော်အားလုံးကိုချီးမွမ်းအောင်ချီးနိုင်တယ်။ဘုရားသခင်ရဲ့နှုတ်ကပတ်တော်ဖြစ်တယ်။ဒီနှုတ်ကပတ်တော်လည်းဖြစ်တယ်။ယေရှုနာမဖြစ်တယ်။ယေရှုအသွေးတော်ဖြစ်တယ်။ဟာလေလုယ။ဝိညာဉ်တော်ဒါဖြစ်တယ်။ဝိညာဉ်တော်ဒါဖြစ်တယ်။ဒီမှာတော့နေတိုင်းသုံးဖို့ဒီဝိညာဉ်တော်ဒါပဲဖြစ်တယ်။ဒီဝိညာဉ်တော်ဒါအကြောင်းကိုမသိတဲ့အတွက်ယုံကြည်သူဆိုတဲ့ဒီမှာတို့လူလူတွေကကင်းစားနဲ့လေကင်းစားဖြစ်ရင်လည်းသေသွားကြတယ်။အခုကြည်ကြည်နေပါဒီမှာတော့ဝိညာဉ်တော်နဲ့အသက်ရှင်တဲ့အသင်းတော်မှာဆိုရင်ကင်းစာယောဂါတွေမရှိတာပေါ့မရှိတယ်အသေးနဲ့တယ်သေတာကျမတို့မတွေ့ရဘူးဒါပေမဲ့လို့ဒီလောကဘယ်လိုပြောမလဲညဝိညာဉ်တော်နဲ့ပတ်ခံတဲ့အသင်းတော်တွေဆိုတော့ကင်းစာနဲ့သေတယ်မရှိတာမဟုတ်ဘူးဝိညာဉ်နဲ့အသက်ရှင်တဲ့အသင်းတော်တွေမှာမယ်လေဘာပဲဖြစ်ဖြစ်အဲ့ဒီအသင်းတော်တွေကဝိညာဉ်တော်ဒါကိုအသုံးပြုတဲ့အတွက်ဒါနဲ့အနိုင်နိုင်နေတာဖြစ်တယ်ဒီမှာအများကြီး
ရှိတယ်ဒါပေမဲ့နာမည်နဲ့ပြောလို့မကောင်းဘူးပေါ့နော်ဒါကတကယ်ဖြစ်နေတာဖြစ်တယ်အခုနေလို့အခုလောကကျင်းအဲ့ဒါကြောင့်ကျမအဲ့ဒါတွေကိုပြောချင်တဲ့အတွက်ကျမအချိန်ကုန်ခံလူပင်မခံငွေကိုခံပြီးကျမလေရင်နဲ့မဝယ်ပြီးတော့သွားနေတာဖြစ်တယ်အဲ့ဒါတွေကတကယ်အရေးကြီးတဲ့အပိုင်းတွေဖြစ်တယ်ဒီမှာဒီမှာအကျင်းမှာရောက်လို့ရောက်လာနိုင်တယ်လို့အားလုံးအပေါ်မှာတနည်းတနည်းရောက်လာနိုင်တာဖြစ်တယ်အဲ့ဒီနည်းကြရင်နေတာကိုတတိပြုကြဖို့အတွက်ဖြစ်တယ်ကျမတို့ဒီမှာအခုကျမတို့ဖလော်ရီဒါမှာရှိတဲ့အသင်းတော်တွေကအဲလိုပဲပေါ့နော်အချင်းချင်းဝင်ကားကြတဲ့အစ်စ်မှာပေါ့နော်ဝင်ရင်တော့တဲကိုသိတိုးမဝင်ကြဘူးဆိုတော့ကျမဘယ်ကိုသွားတယ်လဲဆိုတော့4 words မှာအသင်းတော်တစ်ခုဖြစ်တယ် words of life ဆိုတာကျမအမြဲတမ်းသွားတယ်အဲ့ဒီမှာပါလဲဆိုတော့ကျမတို့မသွားအားဘူးနောက်ဖြစ်တော့လေကျမသင်ပေးတာအရာတွေလည်းဖြစ်လို့ပေါ့နော်သူတို့ကအစီအစဉ်တစ်ခုလုပ်ထားတယ်ဘုရားကျောင်းသွားတဲ့အချိန်အပြင်တော့ကြာပြီမနေ့စနေနေ့ခွဲကနေ7နေ့ခွဲအထိပေါ့နော် healing school ဆိုပြီးတော့လေအဲ့ဒါတို့အမြဲတမ်းအသင်းသူအသင်းသားတွေတွားကြတယ်ဘာဖြစ်လို့လဲဆိုရင်အနာရောဂါတစ်ခုကိုဖြစ်လာလို့ရှိရင် UM ဖြစ်ပြီးမှခက်ခဲတယ်တဲ့မဖြစ်ခင်ကိုတဲ့ပညာနဲ့ဘုရားတို့ကပတ်တော်အတိုင်းဘောနော်ဂျူဒီကာကွယ်ဖို့ပေါ့နော်ဖြစ်လာရင်လည်းပဲအဲ့ဒါနဲ့မလဲစိတ်တိုက်ဖို့ဆိုပြီးတော့လေအဲ့ဒါမျိုးရှိတယ်ဒီမှာဘုရားကျောင်းတွားတယ်လို့ပဲသူတို့တွားကြတယ်အဲ့ဒီနာနာယောဂဖြစ်လာတဲ့အချိန်မှာပေါ့နော်အာကာကျူတင်ကာခွဲတာလက်ဖြစ်တယ်နောက်ပြီးတကယ်ဖြစ်လာရင်လည်းအဲ့ဒါနဲ့စိတ်တိုက်လို့ဆိုပြီးတော့လေဒီနေ့ဘုရားကျောင်းသွားတဲ့အချိန်မှာသွားပြီးတော့သူတို့နားထောင်ကြတာဖြစ်တယ်အဲ့ဒါအစီအစဉ်တစ်ခုဖြစ်တယ်အပတ်တိုင်းရှိတယ်အပတ်တိုင်းကိုဒါကိုထပ်တယ်လေနည်းနည်းတော့အပြောင်းလဲတော့ရှိမှာထပ်တယ်လေသူတို့အဲ့ဒါကိုဟောတာဖြစ်တယ်ဘာဖြစ်လို့လဲဆိုအသင်းသားတွေကိုဒီစာတန်ရဲ့လက်အောက်မှာပညာမရှိတဲ့နေမှာဇုံရှုံချင်းစေချင်ပေါ့အဲ့တော့အသင်းတော်တိုင်းကိုဒီမှာအားပေးချင်တာကဘာလဲဆိုဒီပညာဒီလူဝဲအပ်တဲ့ပညာတွေကိုသင်ကြားခြင်းအားဖြင့်ဒီမှာဘာလုံးကဒီကဲတင်ချင်းမဆွဲဆုံးကဲတင်ချင်းပေါ့နော်ကာယဝိညာဉ်နောက်ပြီးတော့မှအားလုံးပေါ့နော် prosperity ဒီမှာတော့ဟိုကြီးပွားချမ်းသာခြင်းအကြောင်းအားလုံးကိုဒီမှာတော့တိမှဒီဒီမှာအသိဉာဏ်မှာလေအသိဉာဏ်ကတိုးတက်တယ်လို့ပဲလူကြီးကမြင်တဲ့အခါကျတော့ဒါကိုတွေ့ပြီးတော့မှကျမတို့ကအားချက်ပြီးတော့မှကျမတို့အသိဉာဏ်ဝင်လာမှဖြစ်တယ်ဒီတတိယစကားကိုသူတို့ကြားရတဲ့အခါမှာသူတို့စိတ်ချမ်းသာမှဖြစ်တယ်လူလည်းချမ်းသာလာမှဖြစ်တယ်လူလည်းချမ်းသာလာမှဖြစ်တယ်နောက်ပြီးတော့လေအနာဘွဲ့ထဲကနေလည်းလွတ်လာမှဖြစ်တယ်ဆိုတဲ့အတွက်ကျမအဲ့ဒါကိုပြောချင်းဖြစ်ပါတယ်နောက်ပြီးတော့မှဒီကာယကဲချင်းချင်းတဲ့မှာကျမတို့ဒီအနာရောဂါတွေပါရဖြစ်တဲ့နောက်ပြီးတော့မှဂျီမွန်တော့သုံးနှလုံးသားတွေကိုလည်းဘုရားသခင်ကလူမျိုးချင်းသာချင်းချမ်းသာချင်းကိုပေးချင်တာဖြစ်တယ်ဂျီမွန်တော့သုံးနှလုံးသားဆိုတဲ့အခါမှာကျမတို့စိတ်နာချင်းလည်းရှိမယ်နောက်ပြီးတော့ကျမတို့ချစ်အပ်သောသူတွေဘယ်လိုပြောမလဲကောင်းကင်နိုင်ငံတော်ဝင်ဘုံဝင်စားတာလေးဖြစ်မယ်တချို့တွေကအမျိုးမျိုးပေါ့နော်ငွေစည်းဝါးအဖြစ်ဖြစ်စေကံတော်ချုပ်တာချင်းကတော့သူဒီနောက်ပြီးတော့ကျွေးဒီများလို့အကြည့်လို့စသည်ဖြစ်မှာနော်နောက်ပြီးတော့ဒေါသအဖြစ်ကံတော်ချုပ်တာချင်းကခံရတဲ့လူတွေဖြစ်စေပေါ့နော်နောက်ပြီးတော့မှခွင့်မလို့ချင်းလို့နော်အမျိုးမျိုးပေါ့နောက်ပြီးတော့မှခါတီတော့အတွေ့အကြုံကိုမမေ့ခြင်းအစိတ်ထဲမှာအမြဲထားပြီးတော့ကျွန်တော်ငယ်ငယ်တော့အဲ့လိုဖြစ်တယ်ကျမဒီယောက်ျားနဲ့မကွဲခင်တော့ကျမအဲ့လိုလုပ်ခဲ့တာကျွန်တော်ဒီမိန်းမကိုကွာတာကအဲ့မိမအဲ့လိုလုပ်ခဲ့တာစသဖြင့်လူတွေကိုဖမ်းသွားချုပ်ထားတာတွေအတားအယဖြစ်တယ်။ဒါဒီအားလုံးကနေလည်းယေရှုကကျမတို့ကယ်တင်ခြင်းဖြစ်တယ်။ဟာလေလုယ။ဒါဒီကိုကျမတို့ဘာနောက်ကပတ်တော်နဲ့ကျမတို့အနိုင်ယူရမှာဖြစ်တယ်။နောက်ကပတ်တော်ကဘာပြောသလဲ။ကောင်းသောအရာတစ်ပါးပါ။ပါရမီရှိသောအရာတစ်ပါးပါ။အဲ့ဒါကိုတွေးပါ။အဲ့ဒီအပေါ်မှာကြည့်ပါ။နောက်ပြီးတော့ဘာပြောလဲ။ချစ်ချင်းမေတ္တာဟာအားလုံးရဲ့အကျိုးအခံဖြစ်တယ်။ချစ်ခြင်းမေတ္တာဘယ်တော့မှမရှုံးဘူးတဲ့ Love never fails တဲ့နော်ဒီမှာဗမာလိုဒီမှာဘယ်လိုပြောမလဲမသိဘူးအဲ့ဒါကိုဒီမှာအယံသဘောကျတယ်ချစ်တာချစ်ပါယံသူကိုချစ်ပါယံသူအတွက်ဆိုတော့ဒီမှာတော့ဗာလေကေတင်ခြင်းထဲမှာအဲ့ဒါကြီးအကုန်လုံးပါတာဖြစ်တယ်ဒီမှာတော့အဲ့ဒါကိုမကြောက်ဘူးတဲ့အတွက်ညိတိုင်းဒီမှာတော့ဆုံးရှုံးနေတာပါလေဒီမှာတော့အထဲမှာမသိဘဲနဲ့ခါသည်ချင်းဆိုတာကနေရအများကြီးယူပြီးတော့မှဒီချုပ်တောင်းခြင်းနဲ့မရနိုင်ဘူးဒီမှာတော့အချိန်မှာဒါတွေမရှိတဲ့အခါကျတော့စူတောင်းခြင်းနဲ့ဒီမှာတော့အပုံရဖြစ်တယ်။ဟာလေလုယ။ Now, ကျမ်းစာကပြောလဲဆိုတော့ Whom the sun sets free is free indeed. ဘာလို့တားတော့ကခွင့်လွတ်တော့လွတ်တော့သူဟာတကယ်လွတ်တယ်ဆိုအာမခံချက်ပေးတာတဲ့ free indeed ဆိုတကယ်ကို
嘛都用钱的，那比如伊出发的给爱来啊，拢这个你给点的收入是，给点的路用钱路是，非用钱的，这个过去嘛都拢要打撇的，阿妈看这撇的，哈利路亚。嗯，那比如面试干到多啊，面试见面前的照片是定啊，说比如比如面试干的出来，这个看样面试干的路就伊出发表达这嘛都对的喏。耶稣呢对的看嘛，表达给的。那为你面试的把握给的。耶稣呢对的为的，不管的路，表示是为了表达给的。那比如人呢，都干路线来表达给的。那比如耶稣等你呀嘛，都比如老来说了，耶稣啊的，都那个吧，那个，你路边在对呢，你路路比如嘛，那比如碰我的就来的，碰我就比如嘛都。路也没事过，干年也没事过，多多出来的，哎，你嘛叫多来的，哎嘛，起码得顾得利呀，得顾，起码就起码看有啦，我们把那说，你说嘛，都来，都也是对的，都来过多的，说了你嘛 ，DNA 个被买起的，起码都，第一天嘛都把我们那么地步，那就到多的，你嘛心里个都可怜的哦，把嘛比较方便，说明大勇啊，大勇也个把那说了，培养 DNA。今嘛都爱得了，今嘛时间来过过嘞。DNA 都落有嘞，看嘛不落有嘞，说，不是今嘛都落，过个年嘞都落落不落，不是这样。那对嘞，哎呀，我都落有嘞，比如嘛，哎呀过了，哎呀我那过比如阿皮有过了，晓得。所以咯，今嘛落的啊，继续 DNA 嘞对落是，阿嘞对呀，要多了，晓得。继续 DNA 嘛被嘛是嘞，继续对落阿皮，谁叫他的路人嘛是他晓得，今嘛落。看啥物？耶稣也顾看那点嘛，起码都被阿爸也讲嘛，起码都包稳的嘞。DNA 还嘛包了，对的。哈利路亚！耶稣包的，起码都听嘛。耶稣对亲啊你，他妙是的为人咯哈，起码都给点亲啊是的亲嘛，起码都听嘛那点都敬畏的，对的。所以耶稣也是多啊的，起码是的。那比如嘛 ，DNA 的介绍，耶稣 DNA 的，起码都，耶稣 DNA 的嘛，起码都包了，对的。所以，今麦都没压死呀，叫没修。你看你今麦今年你嘞也办嘞说，今麦都话耶稣啊，第一个来的个皮匠嘞，耶稣的皮的。今麦都呢没压来呐，叫那个没修。哈利路亚。哎。今天今天嘛，大家把握那皮的，哈利路亚。那比如，你先看到土罗啊，干嘛事情啊？耶稣把爱的爱的，你先看下嘞路的，就拉拉皮的。路人在看下来，说的路里嘛，命一些吧，命一些的。今嘛不路路里我多比如过年的人说了，有人就没写的路里，今嘛过年的，过年的今嘛要加把票来说了，我不买的，哦，有人在见面的路的，不都写的，不都写的，你多啊，那里在面今嘛有票那些，像我嘛今嘛，就说哥，今嘛真啊，真没有钱没，哎，你弄个麻皮来做咯。今嘛弄个猪老老的，哦，现在那养活了不咯？得有夫妻得有多啊，那边嘛经常也多的哈。屋里生水的都能，屋里生水啊的，得看你米的，今嘛最苦了都没有米的哩。我生水干嘛来做？哈，经常的得弄嘛，得有啦。今嘛多了个家伙，都麻皮来做咯。你那嘛包的包靠他的。哎，你看你读，我再说嘞，比如嘞，那伊嘞读不是蛮能那边太厉害哟。哎，你起码起码伊说教我给，为哪来的课程？都哎呀，我难嘞，都那个哎呀，背那边，咻，耶咻，对吧？咱们这不，耶咻哎读。那比如起码，哎，你弄个起码是啊，讲那电讲起来没事，对不？说了起码要教个，马上说了起码考完。好多啊，比如都话嘞，不要都要叫嘞，都搞过嘛嘞，讲啥的，都搞过嘛咯，都嘞对上面嘞，也在哪里嘞，所以一路路，那个啥，起码都是我爸带过来，所以爸爸路片嘞，所以起码路在哪打我叫了，起码，都还在修嘞，行嘛，那你看你比如都阿姨他跟你都，过来，起码都零几年没当老嘞，从这边要加联系嘛，一路个。I would hang down one of them. It's my little girl. I don't know anybody. Who need that day? I don't go need to have been letting out Ken's and your idea. People are automatic. No, we don't. I mean, I'm ready. Now, do you need to my chance? See, Jack, we are at Jamu to my pure solution. Look at it.
ပုံနေလာပါအာအမျိုးသားတယောက်လာတယ်ကျမတို့ချစ်စုရှင်မှာအလုပ်တရက်ပဲလို့ကျမလူရှာတဲ့အခါကျတော့အလိုတငယ်ချင်းတွေအဲ့ဒီတယောက်ကိုကျမတို့အိမ်ကိုပို့တယ်အဲ့တော့ကျမမင်းတဲ့ဘယ်မှာပါလို့လဲအခုဘယ်ကနေလာသလဲဆိုတော့မင်းတို့သူကဖလော်ရီဒါလေဘိုင်းမှာကျင်တော့အာရန်စာတက်တူတက်တယ်အခုအာလုပ်ခရိတ်တယ်ပဲပေါ့နော်အဲ့ဒီအချိန်မှာသူဘာဖြစ်လဲဆိုတော့ကျောင်းဝင်ကြီးရပေါ့သူပတ်ဆိုင်လာရှာတာတဲ့ဒီနေ့အစ်ဒီအလုပ်မရသေးဘူးကျွန်တော်ကလာခေါ်တဲ့လူကအလုပ်ကမယ်ဆိုပြီးတော့တဲ့ကျွန်တော်အလုပ်အာဂျွိုင်းနေလာတဲ့ခါကျတော့အာပတ်ဆိုင်မလာဘူးတဲ့ပတ်လက်ကပေးစရာမရှိဘူးကျွန်တော်တို့မိသားစုပဲလုပ်မယ်ဆိုပြီးတော့တဲ့အဲ့လိုဖြစ်တယ်ဆိုတော့ကျွန်တော်မလုပ်ရတော့ဘူးတဲ့ဒီမှာတစ်ချိန်တစ်ချိန်မှာရက်20ပဲလို့တော့တဲ့သူတို့ကျောင်းပြန်ဖို့လို့ကအဲ့တော့ကျွန်မလည်းအဲအဲ့ဒီမှာလည်းမျော်လင့်ချက်ပဲကျင်းတယ်လို့တယောက်ပဲလို့အဲ့ဒါနဲ့အဲ့ကြပါလို့လေနင်ကျောင်းဝင်ကြဗလားပေးရမယ်ဆိုတော့650တဲ့ဒေါက်တာလေးကအဲ့ဒါ650ဖြစ်တယ်တဲ့။ဟောအေးငါပေးမလို့ဆိုတော့850ပေးလိုက်တယ်။ပေးလိုက်ပြီးတော့သူကျောင်းဝင်ရက်ကမှသူသွားတယ်။သူတော့ဘယ်လိုမှနာကျမတို့သူဆက်သွဲလဲချက်စပုံးပြီးပါနေဆက်တယ်။ဆက်တဲ့ကကျတော့နောက်တည့်ရက်ကျတော့သူကပြောလဲဆိုတော့စားအမ်အရင်တော့ကတော့ rice cooker နဲ့ကျောင်းမှာကျောင်းဟိုမင်းချက်ကိုပေးတယ်ခုမပေးတော့ဘူးမပေးတဲ့အခါကျတော့စားစရာကခက်တယ်တဲ့အဲညီနုကဘာကကြီးမှကျွန်တော်တို့အလုပ်လုပ်လို့ရရတယ်တဲ့ဒါပေမဲ့ကိုဘောက်ပါမစ်တောင်းလာတယ်တဲ့မရဘူးတဲ့ဆိုတော့ဘယ်လိုလုပ်လဲဆိုတော့တစ်ခါတလေတကြက်ကိုချီးပြီးတော့မှအဲ့ဒီတကြက်နဲ့တရုတ်ဆိုင်မှာဟိုစက်ကိုနဲ့ထုတ်ထားတဲ့သမင်းပေါ့နော်သမင်းဟိုတထုတ်အဲ့တော့စားတယ်တဲ့အရင်တော့ဆိုလို့ရှိရင်ခေါက်ဆွဲထုတ်သုံးလုံးလောက်ရတယ်ခေါက်ဆွဲခွက်တွေသုံးခွက်လောက်ရတယ်လေသုံးခွက်လောက်ပေါ့နော်တစ်ချက်နဲ့ရတယ်အဲ့ဒီဟာလက်ဝယ်ဘုတ်ပတ်စာမရှိတော့ဘူးတဲ့အဲ့တော့အဲကျမပြောတယ်ညာဆိုရင်နင်ဝတ်ပါမစ်ရှောက်ဖို့ဘယ်လောက်လိုလဲဆို350အခုလောလောဆယ်အသက်ရှင်နိုင်ဖို့တပတ်ကိုဘယ်လောက်လိုလဲကျမပြောတယ်အဲတပတ်အတွက်လေနောက်ပြီးတော့ဝတ်ပါမစ်ရှောက်ဖို့လေကျမပေးလိုက်တယ်ပြီးပြီးတော့ကျမကလုံခဲ့တယ်ကျမနင်းနဲ့တောင်ကိုနေမတီကိုရောက်လာဖြစ်တယ်။ဒီမှာကျန်းစာတက်ကတူတက်ချင်တယ်။ဒါပေမဲ့ကျမကိုလူတွေရေးရေးနေမယ်ပေါ့နော်ဆက်ချက်မှာ။ဆိုတော့သိမပြောဘူး။ဒါပေမဲ့ဒီနေကိုကျန်းစာတက်ကတူကဒီနေဟိုမှာဝိညာဉ်တော်ပြုတ်ရတဲ့နေလို့ကျမချင်တယ်။ဒီနေပေါ့နော်ကျမခေါ်တယ်မိချင်တယ်။ဩမာစတာအတွက်ဆိုလို့ရှိရင်ဟိုတနည်းကွဲတော့ကြမယ်။အဲ့ဒါ online ပေါ့နော်။အဲ့ဒါက2000ကွဲ2000ကွဲကြော်ကြော်ရေနည်းနည်းရော့လိုက်။အဲ့ဒါနေရှိအဲ့ဒါနဲ့ဒီမှာဘယ်လိုလုပ်မလဲဆိုပြီးဒီမှာစဉ်းစားနေတာစဉ်းစားရင်းနဲ့ပဲအချိန်ကုန်ကုန်နေတာဖြစ်တယ်။နောက်ဒီလူကိုကျမကိုညီပြီးတော့မှဘာဖြစ်လာတယ်လဲဆိုတော့ကျမအခုသွားနေတဲ့ဖခင်အကြောင်းပဲဖြစ်တယ်။ကျမအဲ့ဒီမှာကြာဖခင်အကြောင်းဝင်ပြုတ်တဲ့ခါမှာပဲကျမတို့ကြာချင်းဖြစ်တယ်နော်။ကျမတို့လုံစရာလိုအပ်တဲ့အရာတွေလုပ်ပေးမှလည်းပဲကျမတို့ကြာချင်းဖြစ်တယ်လို့ကျမထင်တယ်။2009ခုနှစ်ကနေစပြီးတော့အဲ့ဒီမှာမိုင်ယာမီကင်ပတ်ဆိုတာရှိပြတာဖြစ်တယ်။ Life Prison University ဘာနော်။အဲ့ရှိတာဖြစ်တယ်ကျမမသိဘူးအဲ့တော့ဒီနေ့ကျတော့ဒီဆင်မာလာမှာဖြစ်တယ်နှစ်ရက်နေမှာတဲ့နေ့တင်နှစ်ရက်နေမှာ Life Prison University ကပြန်ပြွင့်တော့မယ်တဲ့အဲ့မှာစိတ်ဝင်စားတဲ့လူတွေစုံစမ်းကြပါတဲ့အရှိကောင်းလာမှာပေါ့နော်ဆံမကြီးမတ်တရအဲ့မှာမတ်တရဆံမကြီးကောင်းလာမှာသွားစပြီးတော့ပြောအဲ့မှာကျမသွားတဲ့အခါကျတော့ပြောအတူတူပြောမယ်ဆိုလို့ရှိရင်ကျမအဲ့ဒီမှာဝင်ခွင့်ရသွားတာဖြစ်တယ်ကျမအရန်လိုအပ်နေတယ်နှုတ်ကပတ်တော့ပေါ့နော်အဲ့ဒီမှာကျမသင်ကြားခွင့်ရတာဖြစ်တယ် Hallelujah American နိုင်ငံမှာလည်းကျမနှစ်နှစ်မပဲလို့ပြောတာ။ဘွေဦးတော်ဆောင်ပြီးတော့မှနှစ်နှစ်ပါဝင်ပြီးသွားတာဖြစ်တယ်။ Hallelujah ကျမအရွယ်နဲ့ဘာဖြစ်ဖြစ်ပြီးယေရှုပြည့်ဝနေပြီးတော့လည်းကျမလူအပ်နေတဲ့လူတွေကိုကျမကူညီတယ်ဆိုလို့ရှိရင်ဘာဖြစ်ဖြစ်ပြီးမဖြစ်နိုင်တဲ့အရာရှိဘူး။ဖရားတဲ့ခင်ကတတ်နိုင်တာဖြစ်တယ်။ကျမတို့ဘက်ကပါလို့လည်းဆိုတော့အာကိုကိုမြင်ရတဲ့ချင်းစင်ချင်းမှာစိတ်ထဲမှာဟာငါဒါဝဲဘုပ္ပဆန်လို့တဲ့သူမြတ်တို့မဟုတ်ဘူးငါတို့ပဲလို့မစင်းစားပဲနဲ့ဟာဒါဟာမျိုးစစ်ဖြစ်တယ်တောင်ငါကျဲလိုက်လို့ရှိရင်အဲ့လိုပဲစင်းစားမယ်ဟာလေလုယာနောက်ပြီးတော့မှယုံကြည်ခြင်းနဲ့လည်းကျဲရမှာဖြစ်တယ်နောက်ဦးကျမတို့ချင်းအပြင်ဘုရားသခင်ဟာဒီမှာမတတ်နိုင်တဲ့အရာတွေကိုကိုတော့ဖြည့်ရှင်းပေးမှာပဲပေါ့နော်အဲ့လိုစိတ်သာရှိလို့ရှိရင်ဘာပဲဖြစ်ဖြစ်ကျမတို့လိုအပ်တဲ့အရာတွေကပြည့်စုံလာဖြစ်လာတာဖြစ်တယ်ကျမဆိုရင်အဲ့ဒီကျမ်းစာကျောင်းတက်ရတဲ့အတွက်ကြောင့်ကျမအတ္တံမှာလိုအပ်တဲ့အရာအရေးကြီးဆုံးလူဆုံးသောအရာကျမပြည့်စုံပြီလို့ထင်တယ်။အခုနေ့တိကူလို့ရှိရင်ပေါ့နော်။ညနေ့တိမှာကျမတို့ပြန်ဆောင်မှာဖြစ်တယ်။အောက်တိုဘာတရက်နေ့မှာကျမတို့ဘွယ်ပြေးဘွယ်ရှိတယ်။အဲ့ဒီမှာကျမတို့ကျောင်းစင်ဘွယ်ပေါ့နော်။အောက်တိုဘာကနေပြီးတော့နိုဝင်ဘာလေးစမှာကျောင်းဖြစ်ကျောင်းဖြစ်လို့ကျမချက်ချင်းထွက်လာတာဖြစ်တယ်။
ดีกว่าจะจีไม่ยอมไปเป็นบ่เนาะอะล่ะถั่วล่ะครับพี่บาเว้พี่พี่พญาทิกินอ่ะจม้าด้วยด้วยก้องตัวอย่างกูซีซินด้วยล่ะพี่ฮาเลลูยาอะล่ะเนี่ยเนี่ยเสขายาตัวนี้กูเกมาด้วยด้วยจังบ่เนาะเกทินชิงกันนี่จม้าด้วยย่าได้ย่าละที่พี่เตฮาเลลูยาแล้วพี่รอมาทาวรพญาหิมงคลานิกาลกูပြောจังสิจริงอ่ะมงคลานิกาลဆိုတာตุอังกฤษรู้ဆိုလို့ရှင် Jubilian Year လို့ပြောပါတယ် Jubilee ဒီမှာတို့ Jubilee ဆိုရင်ခုပ် Jubilee ဆိုပြီးတော့နှစ်တရာပြည့်ပါလို့ရှင်ဖြစ်တယ်ဒီဒီဒီကျမ်းစာထဲမှာပြောတယ်မင်္ဂလာနှစ်ဒီကာလကဘယ်လောက်လဲဆိုတော့နှစ်50ခုနှစ်ခုနှစ်လေး40ပေါ်ပါတော့40ခုနှစ်နှစ်50ပြည့်မြောက်တဲ့နေမှာတို့ကျင်းပါတာဖြစ်တယ်အဲ့ဒါဘာတွေ့လဲဆိုတော့ဤတယူဤတယေလာလူမျိုးတွေဟာကြုံခံရတဲ့အခါမှာကြုံခံရပြီတော့မှဒီကြုံကနေပြီတော့လွတ်မြောက်တဲ့นิกาละโตรอ่ะจุนจุนจุนเอ๊ะฉิมาจุนจุนไปชิมบ่ได้ขึ้นมั้ยจิมาจิมาสรอกจุนนี่ก็ดิตะเต้ลงจุนขายไปมั้ย46นิดหยอดได้ไอ้ฉิมาตรุลุ่ยอ่ะมั้ยตรุปั่นใส่ได้แล้วอย่างนี้โหดิโหเปลี่ยนไปอ่ะมั้ยตรุมีตาสุดิโหอกองลงอตุนนี่ขึ้นขึ้นมั้ยกว่าเนาะไอ้หลูမျိုးลุ่ยหยอดชิมไปดิบลาวัตตาเสียกาวเลยเนาะအဲ့တော့မင်္ဂလာနိကာရကိုကြားပြောစေခြင်းငါဆိုတဲ့နေရာမှာဒီမှာတို့ဂျုံခါနဲ့လူတကယ်ဂျုံခါနဲ့လူလူတွေလည်းပါမယ်နောက်ပြီးတော့ဒီမှာတို့အထဲမှာရှင်နေတဲ့ဂျုံတွေအကုန်လုံးလည်းအဲ့ဒီဖြစ်မပါမယ်လို့ထင်တယ်။ဟာလေလုယ။အဲ့ဒါကြောင့်မို့လို့ဘုရားသခင်ရဲ့ကယ်တင်ခြင်းမှာဒီအရာတွေအားလုံးပါရှိတာဖြစ်တယ်။နောက်ပြီးတော့မှဒီမှာတစ်ချက်ကယ်တင်ခြင်းမှာတစ်ချက်ပါတာဖြစ်တဲ့အရာဘုရားသခင်မဲဒူမာတော့မပြောဘူးဒါပေမဲ့ဂျင်မအထဲမှာရှိတဲ့အရာဖြစ်တယ် First Peter 1 18 လောက်ကြည့်အောင်ကျွန်တော်ရှင်ပီတရုဩဝါဒစာဆောင်ပထမအဆောင်ခန်းကြီးတိခန်းကြီးကြီးအခန်းကြီးဘယ်လိုလဲဆိုတော့78ကနေ79ကိုကျမဖတ်မယ်နော်မိဘစင်ဆက်ကျင်လည်သောအချင်းဤကျင့်ကြံပြုမှုချင်းမှပေါက်ပြံပြက်စင်တတ်သည့်ရွှေငွေအစရှိသောဥစာနှင့်တင်လို့ကိုရွေးတော်မူသည်မဟုတ်အဘယ်အဖြစ်မျက်မရှိအငစ်အချင်းဤကင်းစင်သောသိုးစငယ်ရေခရစ်တော်ဤအသွေးတော်မျက်နှင့်ยืดออกหมดนี่ตีบัดจ๋าเนาะสรุปว่าแล้วสรุปจม้าสุดีเนี่ยมาบ่าวบอกเช่นนั้นแล้วสรุปมีปะสินเสร็จจินเลยတော့อฉีนี่จินเจนปิ่มหมูจินมาจม้ารู้มีปะสินเสร็จจินนี่จินเนี่ยปิ่มหมูจินอ่ะบาพี่เลยจม้ารู้จินตรงสารสรุปพี่มิ้งมาหายอกจ้าก็บาไว้พี่มาเตียดิพิษิเตียดิพิษินาขายอ่ะครับสรุปสรุปก็จะรอที่ที่နိုင်ငံมาจม้าအခုလည်းယုံကြည်သူတွေအများကြီးနဲ့ဆက်ဆံတာလေအသိတော်တွေမှာနောက်ပြီးတော့ယုံကြည်သူအမျိုးသမီးတွေအဲမှာကျမပါတွေ့ရလဲဆိုတော့အကျမတော့ဒီနိုင်ငံကိုလာတယ်။ယောက်ျားကအလုပ်လုပ်တယ်ကျမလည်းအလုပ်လုပ်တယ်မလုပ်တဲ့လူလည်းရှိတယ်လုပ်တယ်လုပ်တဲ့လူလည်းရှိတယ်ပေါ့နော်။မင်းအမျိုးသမီးတွေကယောက်ျားဘက်ကကျမတို့ဒီလိုဒီလိုပို့တယ်ကျမလည်းကျမတို့မိသားစုထင်မှာအမေရိကန်ရောက်တာဒီကျမတယောက်ပဲဖြစ်တယ်အားလုံးကကျမကိုချစ်တယ်ကျမကိုလည်းအယံမျော်လင့်နေတာဖြစ်တယ်ဒါပေမဲ့ယောက်ျားကမပို့ရဘူးဆိုတဲ့အတွက်ဘာပဲဆံမှမပို့ရဘူးဆိုတဲ့ကျမတို့ယုံကြည်သူတွေထဲမှာအများကြီးရှိတာဖြစ်တယ်။ဆိုတော့ဘာတန်းကပါလဲဆိုတော့ကျမတို့ကိုချက်ချုပ်ကြိုင်နေတာကမိဘစင်စစ်ချင်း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 ပြုတ်လို့တယ်။မိမတွေဟာဘာနဲ့မှမတန်ဘူး။မိမတွေရောက်ပါသူ့မရှိဘူး။မိမတွေရောက်ပြီးဘူးအမေရိကကိုခေါ်လာတယ်။မိမအဖြစ်ခေါ်လာတယ်။မိမဘက်ကဘာမှမချစ်ဘူးပေါ့နော်။ဒီမိမကိုချစ်တဲ့သူမိသားစုမှရှိသေးတယ်နော်။အဲ့ဒီအတွက်ကြောင့်ဒီမိမဘယ်လိုအသက်ရှင်လဲ။ဂျီခွေဝင်းနေချင်းနဲ့မြေနာအသက်ရှင်တယ်နော်အဲ့ဒါလိုအသက်ရှင်နေတဲ့သူရရရှိတဲ့နဲ့သူစုတောင်းချက်လေးသူမရဘူးပေါ့နော်အဲ့ဒီအတွက်ကြောင့်ဒီမှာဒီမှာအခုမင်းရတာပေါ့နော်အခုဒီမှာဖလော်ရီဒါနေထွက်လာတယ်ထွက်လာပြီးတော့မှယုံကြည်သူတွေအရန်ပြောတဲ့အရာတစ်ခုဖြစ်တယ်ဘာဒီမှာလေကေတင်ချင်းပဲပြောတာပဲအဲ့ဒါကြောင့်ကေတင်ချင်းမှလည်းဟာဝန်ခအနေနဲ့ပါတယ်လို့ဒီမှာထည့်ချင်ပါတယ်မိဘစင်ဆက်ကျင်လေတော့အချင်းကြီးကျင့်ကြံပြုတ်မှုချင်းမှပေါက်ပြံပျက်စီးတတ်သည့်ရွှေငွေအစရှိသောဥစ္စာဒီတင်တော့ကိုရွေဝဲယူသည်မဟုတ်တဲ့။ဒါကြောင့်ကိုထားလိုက်။ရွှေငွေချက်တန်မှုရှိတဲ့ယေရှုအသွေးတော်ဟာမိဘစင်စစ်ဒီမှာတို့ကျင့်ကြံပြုတ်မှုတဲ့အချင်းကြီးအရာဒီထဲမှာ
你说啊，对了啊，偏贵，贵又开皮嘞，贵多么的，我先买钱了，贵多起码拿来包回来开的，是嘞，对，这样子嘛咯，啊，没有这么一个嘞呗，没嘛有嘞干嘛，没嘛干嘞呗，起码都得顾嘞，得打嘞开的路，不要讲了开的，所以没嘛别顾嘞，起码，要讲不卡，我谁也看侬说，没嘛别顾嘞，我谁也看侬，哎呀，身上回家呀，我弄点你起码。哎呀，呀，我是尊敬嘛的，哈利路亚，哈利路亚，改天起码你也来巴的，啊，你嘛，你嘛发脾气的，又要改天来的喏。哎呀，呀，我表的情况，我六分的嘛，你也来表达的没？呀哈，耶稣，多的个，多的个阿平，嘛喏，啊，一不说就表的，哎呀，那你表，耶稣阿平不说啦，我表啦嘛，我表的没？那边没？在你中山路的嘛表吧，在你中山说的看嘛，俺们在中山办了，路里今天比我的哎呀的公路办的，起码都没把事情弄的嘞，哎呀的公路办的，啊我啥的办的，好怎么啦？那比如啊金米的办的，那比如公路办的，办的都叫我，哎呀我的起码都太多心思呀，俺们起码表起嘛的，哈利路亚。东南啊，东南也啊，东南也是俺们平平安安的。不要讲了噻，好不要不，哎罗，今嘛把这股他表情的来说咯，股被干起做啦，我今嘛表情嘛的，没你阿的今嘛表皮皮，那边没路阿龙家事情的，你说过去的都也弄个不多，但今嘛都家呀皮，来拿没用钱没，用钱没弄被干起阿爸啦皮的，阿哥今嘛表的在没，今嘛的被干的啦皮的，被干起阿皮今嘛。老爹在讲你阿皮的乌鸦心啦，阿皮的，喏，对嘛？我那趟来过你嘛，起码都应那少些，那趟来过你嘛，应该少些的。那趟我过你嘛，不记得应我回来的。那趟我嘛，起码都幺一，第一个队伍幺哪个咯？幺一幺一呢？幺么就都佛罗里达嘛，把皮的说咯。哈里根的季节带的，对嘛？我那是八月。对了，那他妈妈写的啦，那他叫写的咯。哎，哈里根给姐姐带的卡加罗巴皮来说咯，养活他们搞咯，我说咯，人家屋里家的，住在边南岸家那里，干那啦，屋里个那边都没有那啦，这边都是养活活爷的皮的。所以这些嘛，哈里根要么住在干那里边多些，所以咯，这边都人家，人家老的这边都卡的呢。所以咯，这些钱嘛，巴皮来说咯，不要啦，养命的就交，这边要交啦，搞的人家哎呀嘞。那边一样说咯，哎，俺路线班他有多没？另外都来呗，嘛多你们来说，啊，对嘛你们来嘞，怎么啊，几嘛你去那边的？我不晓得明啊，搞没在的嘛？那一个几嘛你们那边怎么表嘞？我去帮啦，俺路边怎么表嘞？今年吧，俺路怎么表嘞？哎，老邓你见了怎么路难的嘛？风安排嘞，风安排其他嘞。因婆妈为你呀，没今朝六因养不没嘞，因养不出嘛呗，今年六出也没嘞，是不嘛？刚来过咯，哎，今嘛都过嘞，都啊，菲律宾农民皮蛋是放海螺就拉皮的，嘛不要嘞，真熟了就啊，都嘞今嘛都一下过千万嘞，今嘛都嘞一个多，老不记嘞，哎呢，哎你六个八表的嘞，是咯，都六皮嘞，那都六表大家咯，因在六年没六皮，因那龙我讲龙。公路来比啥有啥人？你公路来比说了，起码比如讲嘞，边来路边路，都白白用白用说嘞，都挨那边公路电来比嘞，都拉来钱嘛。所以咯，起码要交个一个几啊千呐，对的，起码一个对啊千呐，对的。那边没地路吧？那龙山路都都安来的，对的。所以咯，就路标呀，一个对一个白钱嘛。边等过来说了，我们养鱼养鱼呢，多么吃苦说了啊！那你到这嘛，这个搬那里边住来的，起码都过来得也用好不了好了，那不了不用，那有干净的啦。边看那老养几斤的啦，所以起码都不用，起码有来多不用。那比如那在人家的起码都一包嘛，呗你烟呢，呗起码家人来说了。每年个冬天交了，交了没办法。每年个马上来了嘛，把表来说，前面都银行的，我办理个你，比如 financial institution 的办法，比如个你，比如第一样的第一，啊，养活老人的办法，我们的过年的过，养活老人的，啥的俺都表达别的，啥的表达别的，那个，啊，前面都过追。
อ่าต้องเนี่ยโซเรอะอย่างนี้ดีละก็สาปิ๊ดต้องมาบาเด้ไม่ชื่อโหเลยบ้าไม่ชื่อก็เนาะเออเออเราต้องมาเด้นะฮู้ตะโลอ่ะสรุปบาเปียวเลยสรุป80เนี่ย80ชิ้นเนี่ยบลาเลยไม่ถูกเออ80ดอลลาร์เนี่ยบลาเลยไม่ถูกเออเราตัวเราเช็คตะคู่ปุ๊บไปแล้วไอ้นี่ปัดเสร็จไปแล้วมาเนี่ยเออเบยุงเบยุงตั้วยาได้จะบาอะไรก็เนาะเออจั่นนี่หมดเลยสรุปโปไล่ได้เลยပါလေမှုတွေဆိုတော့ကျမတို့လေးနှစ်ပြည့်ပြီပေါ့နော်အဲ့ဒီအိမ်ပေါ်မှာနေလာတယ်ဘယ်လောက်ကြီးလဲဆိုတော့5 bedroom 4 bath 3 car garage lake front hallelujah နောက်ပြတော့နှစ်သက်ဖြစ်တယ်နှစ်သက်ဖြစ်တယ် square feet ကဘယ်လောက်ရှိလဲဆိုတော့4,600လောက်ဖြစ်တယ်အဲ့ဒီပုံမှာကျမတို့လေမယားနှစ်ယောက်ပဲနေရတာဖြစ်တယ် hallelujahဖယားကိုတိပြီးတော့ဘာပဲဖြစ်ဖြစ်လေဖယားကိုတိမယ်ဖယားပြောတဲ့အတိုင်းလိုက်နိုင်မယ်ဆိုတော့ဒီမှာဒါဒီကိုဘယ်လိုလုပ်ရလဲဆိုတော့မနီကမနီကကျွန်မပြောတယ်လေပေးရတဲ့ငွေနေရှိတယ်ကျွန်မတို့ရနိုင်တဲ့ငွေနေပေါ့နော်ကျွန်မပြောပြမယ်ဟာတယ်လီဗီရှင်းကနေပြီးတော့တယ်လီဗီရှင်းနဲ့လည်းဖြစ်တယ်နောက်ပြီးတော့မှဒီမင်းနစ်ထရီပေါ့နော်တယ်လီဗီရှင်းလည်းလွင့်တယ်နောက်ပြီးတော့မှတကဘာလုံးကိုလည်းသူတို့ကဟိုမင်းနစ်ထရီရှိတယ်သူသားတယ်သူတို့တွေလည်းခရီးသွားတယ်ယေရှုကောင်းမြတ်ကြောင်းပဲပေါ့နော်သူတို့ပြောတာဖြစ်တယ်အဲ့ဒီမင်းနစ်ထရီရဲ့အတွက်သူတို့အာကြောင်ရံကြီးညာတယ်ပေါ့နော်ကြောင်ရံတယ်အာနောက်ပြီးတော့မှပတ်စံစုတယ်ပေါ့ပတ်စံကောက်တယ်ပေါ့နော်အာ fine ပေါ့နော် fine raising ပေါ့နော်လုပ်ပြအချိန်မှာသူတို့ဘယ်လိုလုပ်လဲဆိုတော့တချင်းစုအရန်ကောင်းတဲ့လူတွေကိုခေါ်ရတယ်နောက်ပြီးတော့မှဘေးကန်းချင်းပြောအပြောင်းပိုင်တဲ့ဘေးသိမ့်ချင်းရှိတဲ့ဆရာတွေကိုခေါ်တယ်ခေါ်တဲ့အခါကျတော့ဒီမှာတော့ဒေါက်တာမိုက်မော်ရော့ဆိုတာကကျော်တော်လေးဝနာမယ်ကြီးတယ်နာမည်ကြီးတဲ့အခါကျတော့သူလည်းခေါ်ခံရတာဖြစ်တယ်သူကဘယ်လိုပြောလဲဆိုတော့ပထမသူတို့သူပထမဟောတဲ့အချိန်မှာသူဟာမိမနဲ့ကွာနေတာဖြစ်တယ်အသက်30ကျောင်းနေဖြစ်တယ်မိမကဒုက္ခလေးပါခေါ်သွားတဲ့အတွက်သူဟာစိတ်နှလုံးကြီးဝဲပြီးတော့ဖြစ်နေတဲ့အချိန်မှာသူကဖျားဝရံချစ်တယ်ဒီကျန်းစာကိုလည်းသူအကုန်လုံးအဲ့ဒီချက်မှာပါရှိတယ်အကုန်လုံးကျမတို့မသိတဲ့အရာတွေတော့ပေါ့ကေဒီကျန်းစာထဲမှာလည်းကာယကောင်းကြီးဝိညာဉ်ကောင်းကြီး50ရှိလို့ပါရှိတယ်ထောင်နဲ့ထည့်စရာမရှိတဲ့လူတွေ50ရှိချက်ထည့်ပါခရားကိုတဲ့ဒီခင်ဗျားတို့ယုံကြည်ခြင်းကိုတဲ့ယုံကြည်ခြင်းကိုအဲ့ပါပါလေခင်ဗျားတို့မျိုးစိ50ရှိချက်ကိုယုံကြည်ခြင်းနဲ့ထုတ်ပါတဲ့ခရားသခင်စီမှာဒီအတွက်ကျွန်မကျွန်တော်ဒီမှာလုံချင်တယ်အဲ့ဒီအတွက်ကိုကျွန်တော်ဒီမှာတာကိုထည့်တယ်ဆိုပြီးပြောပါတယ်မျော်လင့်ပါလားမယ်ဆိုတော့ကိုလုံးဝယုံကြည်ပါတဲ့တချို့လူတွေကပြောတယ်ဆိုတော့အော်ဘုရားသခင်ကိုပေးတဲ့အခါမှာပေးတာလေချစ်လို့ပေးတာဘာကမျော်လင့်စရာရှိလဲအဲ့ဒါတရားဆိုချစ်ခြင်းမေတ္တာဖြစ်တော့မလားတဲ့အဲ့လိုပြောတယ်။နာမည်ပဲကျွန်မတို့စေဖို့တော့ဘုပေးတာလည်းပါပြောတယ်ဘုရားသခင်ကဒီလို့ရဲ့အာပတ်ဆိုင်ရနိုင်တဲ့နေရာတွေပေါ့နော်လက်ရမြင့်တွေကိုတဲ့။ဒီပိုးတွေမစားအောင်မဆုံးမှမယ်။အဲ့ဒီအတွက်ထည့်ရတာပဲဆိုတော့အဲ့ဒါထည့်တဲ့အတွက်ကြောင့်ယုံကြည်ခြင်းတစ်ခုနဲ့ကျွန်မတို့တခုခုမပါလေ။တောင်းတာပါဖြစ်တယ်ပေါ့နော်။ဘာယူပါအတွက်ဘာကျွန်မတို့တစ်ချိန်လုံးစုတောင်းပြီးတော့မနိုင်တာမရသေးတာပါရှိတယ်။အဲ့ဒီအတွက်မျိုးစိထည့်မယ်။ดาวอยากฉิรู้สุบิพยาก็ပြောเลยอ่ะล่ะสรุปสิพยาทะคินก็หลุดเลยป่ะตูပြောเลยเออจิมารู้แท้ๆเนี่ยได้เนี่ยบาแล้วสรุปจิมารู้อ่าบะมาบีอ่ะลาได้หลูดิผิดเนี่ยบะมาบีหาซีเน่เลยบาไปๆจิมารู้ตะเสกโหเห็นได้ตูรู้ว่าตัวอายายิผิดเนี่ยป่ะจิมารู้เอ้อล่ะกูรู้อันนี้เนี่ยซินซาดิดาบิเมพยาอันนี้เนี่ยพยาลูกกบัดตัวก็บาပြောเลยเซบุตะกูก็นี่จิมาเนเน่ပြောฉิเนี่ยวินาทีเนี่ยเซบุตะกูก็ดิพยาซะแล้วสรุปအာဗျာငါနီမဲခီစတဲ့ဆိုရဲဘယင်လည်းဖြစ်တယ်ရှိကရောဟဲ့လည်းဖြစ်တယ်ပေါ့နော်ဟဲ့ဗါလေအဲ့ဒီကဲမှာကဘာဦးကျန်းထဲမှာကဘာဦးကျန်းထဲမှာမဲခီစတဲ့ကိုအရင်ဦးဆုံးပေးတာဖြစ်တယ်အဲ့ဒီမှာသူပေးတဲ့အခါမှာဘာပြောတယ်လဲဆိုတော့မဲခီစတဲ့ကအဲ့ဒီတိုင်းပြည်မှာသူဘယင်လည်းဖြစ်တယ်ရှိကရောဟဲ့လည်းဖြစ်တဲ့အချိန်မှာအာဗျာငါအဲ့ဒီနေရာမှာသူတို့နေမြင်ထဲမှာနေတဲ့အချိန်ဖြစ်တယ်သူအဲ့ဒီဘယင်မနိုင်တဲ့ဇန်သူတွေကိုတနည်းကြတော့သူတိုက်ခိုက်ပြီးတော့အောင်မြင်ပြီးပြန်လာတယ်။ပြန်လာတဲ့အခါကျတော့မဲခီစရိတ်ဘယင်ကနေပြီးတော့သူ့ကိုစပိရည်နဲ့နောက်ပြီးတော့မှမုတ်နဲ့ကျူစုတယ်။နောက်ပြီးတော့မှကျန်းစာဘာပြောတယ်လဲဆိုအဲ့ဒီနင်းကစပြီးတော့အာဗျံကနေတဲ့ဒီမဲခီစရိတ်ဘယင်ကိုတဲ့သူ့ရဲ့ဆယ်ဖို့တကူတဘူးဘူးပေးတယ်အဲ့တော့အဲ့ဒီမှာပြောတဲ့လူကဘယ်လိုပြောလဲဆိုတော့အဲ့ဒီတော့ဆယ်ဖို့တခုအရင်လာတာကအဲ့ဒီကနေစချင်းဖြစ်တယ်ဆယ်ဖို့တခုပေးရမယ့်နေရာပါဖြစ်လဲဆိုတော့
มอบสุดเด็กขามาเด็กล้อกี่มอบผิดเด็กตุ้ยตาเนี่ยใส่เนี่ยอสาต้องผิดเด็กล้อกี่อสาอย่าเด็กเนี่ยบ่เนาะจิมารุดีกันนี่ดีอเมริกันมีประมาณจิมารุอสาสายาเด็กเจ้าอเมริกันเรามาเที่ยวไหมบ่เนาะนู้นวิโรมาวันสุดเด็กขาเจอโรซาบีสุดเด็กขาเจอโรเล่วิญญาณวิญญาณเราผิดเด้อสรุปวิญญาณสายอะไรเนี่ยพี่ยามีเด้อสรุปจิมารุกาดิเสบุตรผู้เย่ดิยุ่งจีจีเย่ผู้พี่อะไรกันมาดาวกูฮอดเด้อจิมารุกูอติเป้เด้อผู้เย่นับพี่รอมาเป็นตัวเล่กายะสายอะไรมีบ่มาพี่ยามีก็นับพี่รอมาวิญญาณสาวจิมารุเป็นมาจัดเลยดิพยาจ้ามาจัดละผู้จีวิกาดิจัดละวะเนาะเอริกาเอริโกจิมารุเป้ยามีပေးတဲ့နေရာမှာလို့ရှိရင်ဒီမှာစူတောင်းချက်လာရမှာဖြစ်တယ်ဆိုတော့ဒီမှာတို့ဒီမမပြေဟိုပို့ရမယ့်အရာကပါလေဒီမှာတို့ချင်းလို့ပြောရရင်ချစ်ပြန်းနာပေါ့နော်ဘယ်လိုပြောမလဲဒီမှာတို့ပေးကန်းချင်းအမျိုးမျိုးထဲကနေပဲပေးရမှာဖြစ်တယ်ဆယ်ဖို့တဖို့အဖြစ်မဟုတ်ဘူးဒီလိုယုံကြည်ခြင်းမျိုးစရာဖြစ်မှာပေါ့ဒီမှာတို့ယုံကြည်ခြင်းမျိုးစဆိုပြီးအဲ့ဒါဘူးအဲ့ဒီအကြောင်းကိုဒီမှာပြောတဲ့အကြောင်းကိုလုံးဝမသိတဲ့လို့ပို့တော့ပို့လိုက်တဲ့အခါကျတော့နဝတ္တဘောဓုပိစုတောင်းလို့ရှိရင်လောကမှာအကုန်လုံးရတယ်လို့ပြောတယ်။ဒီမှာတော့လေသူတို့သိတော့မသိတာဘယ်လိုသဘောတူညီချက်ရမလဲ။ဖော်မြူလာကပြတ်သွားပြီမရဘူး။ဒီမှာတော့ပေးလိုက်တဲ့ပတ်စံခလကဖြစ်တယ်။ဟာလေလုယ။ယုံကြည်ကြလား။ဟေးအဲ့ဒီတန်းတော့လဲဖြစ်တယ်။ကျမ်းစာပြောတဲ့အတိုင်းကိုဒီမှာတော့လိုက်နာနိုင်လို့ရှိရင်ဘာပဲဖြစ်ဖြစ်ဒီမှာတော့ရမှာဖြစ်တယ်။အဲ့တော့ဒီမိုက်မားတို့အကြောင်းကိုဒီမှာအားလုံးကောင်းကြည့်ရဖို့အတွက်ခုနောက်ဆုံးပြောမယ်နော်။ဒီမိုက်မားတို့ကဘာပြောလဲဆိုတော့ကျွန်တော်ကအဲ့လိုဖြစ်တဲ့အချိန်မှာတရားဟောဖို့ကျွန်တော်ကိုခေါ်ရတယ်။အဲ့ဒီအချိန်မှာကျွန်တော်ကတဲ့တခြင်းနေလဲသူအများကြီးရှိတယ်။ဝိညာဉ်တော်တခြင်းပေါ်တော့ဒီ worship တကြောင်းတခြင်းနေလဲသူအများကြီးရှိတယ်။အဲ့တော့သူဘာပြောတယ်လဲဆိုတော့ worship တခြင်းနေရေးတဲ့အတွက်သုံးတဲ့ဘာလဲရုပ်ရှင်ထဲမှာသုံးတယ်လို့ပြောတော့အဲ့ဒါကနေပြီးတော့သူ့ကိုပတ်စံပို့တယ်တဲ့ loyalty ပေါ့နော်။ကျမတို့ဝိထုရေးစရာပဲဖြစ်ဖြစ်အဲ့ဒါကိုယုတ်ရှင်နဲ့မှာဒီဝိထုကိုအသုံးပြုမယ်ဆိုလို့ရှိရင် loyalty ဆိုပြီးရတာဖြစ်တယ်။မင်းသားမင်းသမီးတွေကဒီယုတ်ရှင်တကာပဲရတယ်ဒါပေမဲ့အမေရိကန်နိုင်ငံမှာခါစီကောင်းတဲ့ခံစားချက်တခုပဲ။ဒီဟာဘယ်နဲ့နှစ်ဘဲသူတို့ပြပြပဲယုတ်ရှင်ပဲချမ်းသာမှာပဲပြပြ loyalty ဆိုတာသူတို့အမြင်နိုင်လာတာဖြစ်တယ်။ hallelujah အဲ့လိုသူယုတ်မင်းသားမင်းသမီးတွေလည်းချမ်းသာတာ။ဒီကနေ့သူတို့မရိုက်နိုင်တော့ပြင်မယ်။ဘယ်ဒီစကားကောင်းတယ်ဆိုလို့ရှိရင်သူတို့ကပိုက်ဆံတာတော့သူတို့အကောင့်ထဲမှာအများရောင်းနေတာဖြစ်တယ်။အဲ့တော့ဒီလူကလည်းပဲအဲ့ဒီနေ့မှသူက9000ချိန်ရတယ်။အဲ့ဒီအချိန်မှသူ့ကိုတရားဟောဖို့ခေါ်တဲ့အတွက်သူကလည်းပြောတယ်ဒီအခုကျွန်တော်တို့လောရတဲ့နေရာဟာဘုရားတရားကိုတကယ်ပဲလို့တာဖြစ်နေချင်းဒီ station ကိုကြည့်တဲ့လူတွေကလည်းသိမှဖြစ်တယ်ဘုရားအတွက်အလုပ်လုပ်တဲ့နေရာဖြစ်တယ်။ဆိုတော့အဲထည့်ကြပါပေါ့နော်။ထည့်ကြပါဆိုပြီးသူကပြောတယ်။အဲ့တော့ဘုရားသခင်ကအဲ့ဒါကိုသူစပြောတဲ့အချိန်မှာတဲ့เอ้ยไมค์มาโรบาเบ้พี่พี่มีอะคู่9000ชิ้นเท่ากันนี่พี่รอมึงก็เล่นน่ะ1000แท้สิจริงแหละเออตัวอ่ะ1000แท้ไล่เด้แล้วพี่รอมานับเตยตูก็เบรอมามาอ่ะกูเลยนับเตยจ้ะรอตูตะเนียมาฮ้ออ่ะเด้ไอ้นี่นี่มาแล้วพญาสิทธิ์ก็ပြောเด้เอ้ยไอ้นี่4000ชิ้นเท่ได้มะล่ะเด้ไอ้นี่แท้กันนี่1000แท้ไล่บาลูกပြောเด้ตูแท้ไล่เด้แล้วตติยะเฉยจ้ะรอเซนเอนโทนิโอแจ็คเซสမျိုးမှာပေါ့เนาะအဲ့ဒီဘုရားကျောင်းကနေပြီးတော့ပီယာနိုမရှိတဲ့သူတို့ဘုရားကျောင်းစတာကြာပြီပီယာနိုမရှိဘူးတဲ့ဆရာကြီးပဲဟောပေးပါလို့ပြောတယ်တဲ့အဲ့ဒီအချိန်မှာသူကစဟောတယ်အဲ့ဒီအချိန်မှာလည်းပဲတောင်းလေးရောင်လာဖြစ်တယ်တဲ့တောင်းလေးရောင်ထဲမှာကဘုရားသခင်ကသူ့ကိုစကားပြောတယ်အေးအဲ့ဒီမိပိုက်ဆိုင်တဲ့ကနေတထောင်ထည့်ပါတဲ့နောက်13ယောက်လောက်13ယောက်ပါပြီးတော့ချက်ချင်းဒီကိုလာနိုင်မယ်လို့ပြောတယ်လာတဲ့အိမ်ပဲတဲ့အဲ့လိုပြောတယ်အဲ့ချိန်မှာသူတော်တော်လေးကိုသူစိတ်မကောင်းတော့ဘူးဘာဖြစ်လဲဆိုတော့သူပဲလို့ပြောလဲဆိုတော့ဘုရားသခင်ဘုရားတင်းကကျွန်တော်မှာ9000ရှိပြီ9000နဲ့ကနေဘုရားသခင်ပဲပြောလိုက်လို့1000ထည့်လိုက်ပြီ4000ရှိတဲ့ချိန်မှာလည်းကိုတော်ပဲပြောလိုက်လို့နောက်1000ထည့်တယ်အခု1000ထည့်ရင် 9000 ပဲရှိတော့မယ်တဲ့အခုနိုးဆောင်နေတော့အရာဘုရားသခင်ဝိညာဉ်တော်ဘုရားမှန်တယ်ဆိုလို့ရှိရင်မမှန်ဘူးဆိုလို့ရှိရင်အခုပဲရက်လိုက်ပါလို့သူအဲ့လိုပဲသူခန္ဓာကပဲပြောလိုက်တယ်အဲ့ချိန်မှာကျတော့ဝိညာဉ်တော်ဘုရားကနေပြီးတော့သူ့ရဲ့လူ့ရဲ့ချက်တွေကိုစပြီးတော့ပြောတယ်သင်ကိုမျိုးစီကျင်းဖို့ကပြောတဲ့အချိန်မှာသင်ရိတ်သိမ့်ဖို့အစီအစဉ်ကိုငါကစီစဉ်ပေးထားတာပြီးပြီသားဖြစ်တယ်နောက်ပြီးတော့မှသင်ဒီမှာလက်မဖွင့်လို့ရှိရင်
ก็ลบกันลบกันนี่พี่รู้เล่มมาพูดเล่มพูดลุยสิก้องเงินอะไรกันมาพูดไหนโม่เนี่ยบาเบียวเนี่ยเจ้าสาวกับบาเบียวเนี่ยลบกันมาจิมาจิมาเราชี้เราเนี่ยอย่างก้องเงินมาชี้เราไหมลบกันมาจิมาเราพี่เราตัวอย่างก้องเงินมาพี่เราไหมเราเปลี่ยนเนาะเอ้ยอะไรกันแต่เกี่ยวกับตุ้งวิ่งเงินเราติดไปไหนแต่เกี่ยวกับเราเด็กสุดาที่อะไรเนาะอารมณ์สุดาดีมาตุ้งชี้เราเนี่ยอย่างก้องเงินกันนี่พี่เราเนี่ยน่ามันเดียวไหมจิมาเราอธิจายาเนี่ยอย่างตะคู่
ဖြစ်တယ်ဒါမှမကြောက်ဘူးဆိုပြီးနှီးပယ်လိုက်လို့ရှိရင်ဒီမတို့ဘူးရောက်ချင်းနေမှလက်ကြည့်ပါဦးညူနေတယ်တဲ့အဲ့တော့သူဘုရားလူစီသွားပြီးတော့ဘုရားလူကဘာပြောလဲယောဒန်ကြီးထဲကိုခုနကနေပါတယ်အဲ့ဒါကျမ်းစာထဲမှာပါလားမပါဘူးဒါပေမဲ့ဝိညာဉ်တို့ပြောတာဖြစ်တယ်ဝိညာဉ်တို့အဆုံးပြတ်တယ်လို့ယုံကြည်လိုက်ပါချဲ့လိုက်ပါဟာလေလုယာအဖြေရလာမှာဖြစ်တယ်အဲ့လိုပဲယုံကြည်ပါယုံကြည်ခြင်းစိတ်ကိုနဲ့နဲ့ဆိုင်ဆိုင်ထားပြီးတော့ဝိညာဉ်တော်အလုံးကိုလိုက်ကြိုးစားပါ။နောက်ပြီးတော့ပေးပါလို့ဘုရားပြောတဲ့အချိန်မှာညီမတို့လက်ထဲမှာပေးနေရရှိတာဖြစ်ပါ။ညီမဆိုတကတည်းကတထောင်တန်းထည့်မယ်ဆိုတဲ့အချိန်မှာလက်ထောင်တောင်းတယ်ဖြစ်ချင်ရှိတယ်။ဘုရား။အမှန်နဲ့ပြောရရင်တခါတလေကမရှိဘူး။မရှိတဲ့အခါကျတော့ညီမအဲဘာဂင်းလုပ်လိုက်တယ်သူတို့ကို။ညီမတရားတရားနဲ့ဆယ်လာထည့်လို့ဖြစ်မှာဖြစ်တယ်။ကိတာပဲဖယားနဲ့မဖြစ်နိုင်တဲ့ရာမရှိဘူး။ဟာလေလုယာ။အဲအဲ့လိုထည့်ရတာဖြစ်တယ်။တရားသားဆိုရင်လေတရားမရှိဘာဖြစ်လဲ။ဒီနေ့ဒီမှာ30ထည့်မယ်ဖြစ်မလားဆရာ။ဆရာဘရန်ဖြစ်ဖြစ်တယ်ပြောမှာပဲ။စည်ရည်နဲ့ထားမယ်လေဟုတ်တယ်မလား။အဲ့လိုပဲဒီ။အဲ့လိုပဲဖြစ်ရမယ်ဒီမှာတို့ရုံကြည်ချင်းကဟာလေလုယာ။အဲ့လိုဖြစ်တယ်။သူကနောက်နောက်တစ်ခါပါပြောနေဆိုတော့မျိုးစီမကျင်းမျိုးစီမရှိလို့ရှိရင်ကြီးပွားပြီးတော့ရိတ်သိမ်းခြင်းကမလားမလားနိုင်ဘူးတဲ့။ဟုတ်တယ်မလား။ကျွန်တော်မျိုးစစ်တရားမယ်မျိုးကြည့်ချင်းချုပ်တောင်းတဲ့ကမှာအဲ့ဒီစုအဲ့ဒါကိုဒီမှာလိုချင်တယ်ဆိုလို့ရှိရင်အဲ့ဒီအတွက်လည်းမျိုးစစ်ကိုကျဲလိုက်ရမှာဖြစ်တယ်တဲ့အဲ့ဒါကိုဘုရားသခင်ကကြည့်ပြီးတော့မှသူကကြည့်တိုးပွားလို့ပြတော့သူချက်ပဲသူပြန်ချပေးမှာဖြစ်တယ်တဲ့နော်နောက်ပြီးတော့မှဒီမျိုးစစ်ဟာတဲ့ဒီအခုကျဲလိုက်တယ်တဲ့အခုကျဲလိုက်ပြီးတော့ရော့ဒါဒါကတိုးပွားလို့လိုက်ပြီးရော့ဒီတစ်ခါဆိုပြီးတစ်ခါနဲ့ပြီးဆုံးသွားတာမဟုတ်ဘူးတဲ့ခင်များရဲ့အသက်တာတစ်ခုလုံးလိုအပ်တဲ့နေရာမှာတဲ့အလုံးလုံးသွားမှဖြစ်တယ်တဲ့ဖေးမှသွားမှဖြစ်တယ်တဲ့ဟာလေလုယာဒီပေးကန့်ချင်ကဒီပေးကန့်ချင်အကြောင်းကိုသူအဲ့လိုပြောတယ်အဲ့လိုပြောပြီးတော့မှနာသူရတဲ့အပိုင်းကိုသူပြန်ပြောတယ်သူရတဲ့အပိုင်းကဘာပြန်ပြောလဲဆိုတော့သူအဲ့ဒါကိုလုပ်ပြီးတော့နောက်တနည်းနောက်တဲ့အဲ့ဒီသူပြန်လို့ထဲမှာထည့်လိုက်တဲ့ဟာပါစတဲ့မြားတွေကသူနယူးယောက်ကဖြစ်တယ်သူတို့တွေကသူတို့ mission van ကသူဗန်ဆောင်ဖို့ဆိုပြီးတော့တထောင်မင်းရှိတယ်တဲ့အဲ့ဒါကိုလင်မယားနေရောက်ကတိုင်ပြီးတော့ဖြစ်ပါမလားပေါ့နော်ဖြစ်ပါမလားဆိုပြီးနာမည်ထည့်လိုက်ရအောင်ဆိုပြီးသူတို့ထည့်တယ်တဲ့ဖြင့်ဘာအတွက်ထည့်လဲဆိုတော့သူတို့ကဘုရားကျောင်းလို့ချင်တယ်ဘုရားကျောင်းကဘလားဘုရားကျောင်းကဘာဘယ်လောက်တန်းလဲဖြစ်ဖြစ်သူတို့လူတွေနဲ့မြအောင်ပေါ့နော်သူတို့လူတွေဆိုသူတို့လူချင်တာဖြစ်တယ်အဲ့ဒါနဲ့နှစ်လအတော့အတွင်းမှာဆိုလား10 million တန်တာတဲ့နယူးယောက်မှာဆိုတဲ့ကကြတော့ဈေးကြီးတယ်လေနယူးယောက်ကမြင်နေတယ်တဲ့မလား10 million နဲ့တာနဲ့ဘုရားကျောင်းကြီးတခုရလိုက်တယ်တဲ့ hallelujah နောက်ပြီးတော့မှသူပါပြောလဲဆိုတော့သူနောက်တနေ့မှာဒီအစီအဝေးကျဲမှာပဲသူထိုင်နေတဲ့အချိန်မှာလူတယောက်ကသူ့ကိုဆရာကြီးမိုက်မှာတော့ဒီကိစ္စအတိတ်ကဒါဝင်ကြည့်ပါဦးဆိုပြောတယ်သူကြည့်တဲ့အခါကျတော့ကာကာနာမည်တွေကာနာမည်အချင်းနာမည်တွေကိုနာမည်တွေပဲတန်းစီနေတယ်တဲ့အဲ့ဒါအပ္ပါဖြစ်လို့လည်းတော့ကျင်းအောင်ပေးတယ်။ဩဒီနမတ်ဆက်ကိုမြောက်တဲ့ဟာ Rolls Royce ကတူတယ်ပြန်ခေါ်တာ။အဲ့ဒါအဲ့ဒီဟာတဲ့ကျွန်တော် company ဖြစ်တယ်တဲ့။ခင်ဗျားလူချင်းလို့ရှိရင်ဘာပဲဟာဖြစ်ဖြစ်ကျွန်တော်ပေးနိုင်တယ်ပေါ့နော်။အဲ့ဒါနဲ့သူကလူချင်းကျွန်တော်အရန်လူချင်းတဲ့ကားလေဆိုတော့သူကတော့ပေးလိုက်တယ်တဲ့။အဲ့ကားကိုကျွန်တော်စီကိုမောင်းပေးတယ်တဲ့။နောက်တယောက်ကကြတော့ပါပြောလဲဆိုခင်ဗျားတို့မင်းနေစရီမှာ truck ကားလိုလားလို့ပြောတယ်တဲ့ကျွန်တော် desperate လေးလို့ပြောပါတယ်တဲ့အဲ့ဒါနဲ့ကျွန်တော်ကပါပြောလဲလာဖို့တယ်တဲ့နောက်ပြီးတော့မှတယောက်ကကြတော့အတူတူနေ့လယ်ဆန်စားရအောင်လို့ပြောတယ်တဲ့နောက်ပြီးတော့သူကလည်းနေ့လယ်ဆန်စားဖို့တဘောကျလိုက်တယ်အဲ့ဒီအချိန်မှာသူနေ့လယ်ဆန်သူစားနေချင်းကျွန်တော်ခေါ်ရချင်းကြောင်းရင်းကတော့တဲ့တင်ရလုံးကျွန်တော်အဲ့လိုမရဘူးမိုင်မားတို့ပြောတာဆိုတာလည်းအယံမှန်နေပေါ့နော်ဘုရားသခင်ကမိုင်မားတို့ကိုမင်းနစ်ရှိကိုအကျိုးပြု
တခုခုလောက်ပါလို့ပြောတယ်ကိုညီပါလို့ပြောတဲ့အတွဲတယ်ဆိုပြီးကျွန်တော်ကိုယ်နဲ့စာရိတ်တခုနဲ့စာရိတ်တခုနဲ့လို့တွန်းပေးလိုက်တယ်တဲ့အာစကွဲဖောင်မှာသမင်းသားစကွဲဖောင်မှာပါနော်အဲ့ဒါကျွန်တော်အိမ်ပြန်ရောက်ကြည့်တဲ့အခါကျတော့တဲ့ပတ်စံတထောင်ခင်နေတယ်တဲ့ဒီလိုအားဖြင့်ကျွန်တော်အရန်ခက်ခဲတဲ့အချိန်မှာမိမနဲ့ကွာပြီးတော့မှကျွန်တော်မှပါလို့လဲဆိုတော့ဖြည်ချင်းတဲမှာကျွန်တော်မိဖို့ကြောင့်မှထိုင်စရာစကွဲနဲ့သမင်းစားဖို့စတိုင်းစရာထိုင်ဖို့နဲ့သမင်းစားဖို့လိုတယ်ကျွန်တော်အိမ်ကပရိပောက်တွေကအကာမရှိဘူးတဲ့လူတွေကခဏမှသွားလို့ရှိအကုန်လုံးအထဲဝင်မြင်ရတယ်အဲ့ဒါဒီကွာဖို့အတွက်ကျွန်တော်ဝယ်ဖို့ဆိုပြီးတော့စိတ်ထဲမှာရှိတာအဲ့ဒါကိုကျွန်တော်ထည့်လိုက်တဲ့အခါကျတော့တဲ့ဘုရားသခင်ကတဲ့စင်ရဲ့ချင်းကိုတဲ့ကျွန်တော်ဖနောက်နဲ့ပေါက်လိုက်သလိုပဲစင်ရဲ့ချင်းကလည်းကျွန်တော်ပေါက်တော့ဘာလို့အရင်တုန်းကလည်းလုံးဝမကြည့်တော့ဘူးတဲ့အဲ့ဒါဒီကအစပဲဖြစ်နေတယ်အမေကအဲ့ဒါလာပြီးတော့သူကလည်းသူထည့်တာကိုထောင်တောင်တန်းနဲ့ကနေပြီးတော့တသောင်းဘောတော့သသိန်းဆိုပြီးတော့အဲ့လိုမျိုးသူထည့်လာတာတဲ့သူကဘီလီယံနဲ့ပဲကျွန်တော်ထည့်ဖို့ကြံတော့တယ်တဲ့ဒီအခုဒီနေ့အချိန်မှာသူဘာဖြစ်လဲဆိုတော့သူပြောတဲ့လူပြန်နာမည်ကသူနှစ်ဆင်းရှိပြီတဲ့တဆင်းကပထမရတာဒုတိယကတော့ model အစ်ပေါ့နော် citation လို့ပြောတယ်ဘာလဲမသိဘူးဒီမှာလည်းလူပြန်ကြောက်နေတော့အဲ့ဒါနဲ့သူကတရားဟောနေတာဖြစ်တယ်မြုပ်တမြုပ်သွားမယ်ဆိုလို့ရှိရင်သူကနေဒီလီရင်ပြန်နေဆင်းလို့ရတဲ့ဝင်းနေကိုသူမှာဆင်းရင်းနဲ့ရှိမယ်ခြင်းနဲ့အဲ့ဒီဝင်းမှာပဲသူဆင်းပြီးတော့ကျမတို့ဆင်းတယ်လို့ဥမာဆင်းပြီးတော့မှတယောက်ကလာချင်မလာကြတာမျိုးမဟုတ်ဘူးအများကြီးစီးတာမဟုတ်ဘူးသူရဲ့သူ့အဖွဲ့ရဲ့ပေါ့နော်သူ့လေရင်နဲ့ပဲသူအမှုတော်ဆောင်သွားနေတာဖြစ်တယ်တဲ့ဆိုတော့အဲ့ဒီနေ့မှလည်းပဲကျမကထဲလိုက်တယ်တထောင်ထဲတယ်ညနေခါကျတော့ဘာဖြစ်လဲဆိုတော့ထဲသူကထဲပါဆိုပြီးပြောတယ်နောက်ပြီးတော့မှသူကအခုကျွန်တော်ဖြစ်လာမယ့်အကြောင်းကိုကျွန်တော်ပြောမယ်ပြောတယ်သမီးသားဆိုလို့ကဝိညာဉ်လူဖြစ်လာမယ်နောက်ပြီးတော့ဒီအမေရိကန်နိုင်ငံမှာကျတော့သားသမီးတွေကအိမ်မှာမနေတာများတယ်လေတချို့ဒီပြက်စီးတယ်တချို့ကလည်းမပြက်စီးဘဲနဲ့အဲစတိုင်ပေါ့နော်စတိုင်နေဖြစ်နေကြတယ်ဆိုတော့ကျတော့မိမတွေကတော့ရင်ခွဲတာပေါ့ဘာပဲဖြစ်ဖြစ်သားသမီးနဲ့တက်တက်ဝင်းနေချင်ကြတာဖြစ်တယ်အဲ့တော့ထွက်သွားတဲ့သားသမီးတွေအိမ်ပြန်လာမယ်နောက်ပြီးတော့မှdead free home ရမယ်တဲ့အိမ်ပိုက်ဆံမပေးရတဲ့အိမ်ရမယ်တဲ့အဲ့ဒီအချိန်မှာကျမအိမ်မှာကျမအလကားနေရတာတနည်းတော့ပဲရှိသေးတယ်ဒီအဲ့တော့ကျမသိလိုက်တယ်အဲ့ဒါ confirmation ပဲအဲ့ဒီတထောင်အပြင်ကျမ confirm လုပ်ရပြီဒီအိမ်ကိုကျမပိုင်ရတာပြီဆိုတော့သိပြီးတော့အယံဝန်တာတယ်အဲ့ဒီနောက်ပိုင်းနဲ့ကျမစက်ထည့်သေးတယ်လူမျိုးကလည်းကျမကူညီသေးတယ်အဲ့တော့ကျမအရွယ်နဲ့ပါလို့လည်းတယ်ဖခင်တခင်ကလူတွေကိုသက်သေခံမှုသွားလာပြီးတော့ပေါ့နော်လူတွေကဟဲ့အကျိုးသမီးတယောက်ထဲတယ်ကျမကျမတယောက်ထဲတော့မှမများနေတယ်ပြောစရာတွေများလို့နဲ့အတွက်အချိန်ကမလောက်ဘူးပေါ့နော်အဲ့လိုပဲစိတ်ထဲမှာကျမခံစားရတာကိုကျမပြောပါတယ်အားလုံးပဲခွန်အားရချက်မယ်လို့ထင်တယ်ဘုရားသခင်ဟာသူ့ရဲ့နှုတ်ကပတ်တော်အဖြစ်နောက်ပြီးတော့သူ့ရဲ့ယုံကြည်သူအသူဒီအဖြစ်သူအတီးပြုတ်လိုက်တဲ့အရာတွေကိုကျမတို့ယုံကြည်တယ်ဆိုလို့ရှိရင်ကဲတင်ချင်းကျမတို့ချင်းလို့ဆိုလို့ရှိရင်ဘုနာဘုချင်းပေါ့နော်အဲမအောင်ပေါင်းများဆိုတာပေါင်းထားတယ်ပေါ့နော်စုံလင်တော့ကဲတင်ချင်းပေါ့နော်ကျမ်းမာချင်းဖြစ်မယ်ဝိညာဉ်အတွက်ဖြစ်မယ်ကျမ်းမာချင်းဖြစ်မယ်ကိုပါရချက်ကျမ်းမာချင်းချမ်းသာချင်းနောက်ပြီးတော့မှလူမြောက်ချင်းစိတ်နှလုံးမလူမြောက်ချင်းကနေပေါ့နော်အကုန်လုံးပေါ့နော်အကုန်လုံးကနေဖျားရှင်ကနောက်ပြီးတော့ delete ဒုက္ခကနေစပြီးတော့ဖျားတဲ့ကိန်းကကဲတင်ချင်းပေးနိုင်တာဖြစ်တယ်အေးတော့ဒီကနေ့ကျမအဲ့ဒါဒီတစ်ခုခုအတွက်ဖြစ်စီစိတ်ထဲမှာဘာပဲဖြစ်ဖြစ်အလိုမဖြစ်သေးဘူးမလို့လူချင်းနဲ့အရာရှိတယ်။ဘာပဲဖြစ်ဖြစ်ပြောအောင်အဲ့လိုစိတ်ထဲမှာခံစားရတဲ့လူတွေရှိလား။ဒီမှာတော့လက်ထောင်ရအောင်ရှိသလားမသိဘူး။စိတ်ထဲမှာလိုအပ်တဲ့အရာတခုခုဖြစ်ရှိတယ်ပေါ့နော်။လက်ထောင်မယ်မရှိနဲ့မရှိနဲ့။လက်ထောင်မယ်။ဝိညာဉ်တော်ကဒီမြန်မာလုံးရှမ်းနေတာဖြစ်တယ်။ဒီမှာဗိတ်သိချင်းရှိနေတာဖြစ်တယ်။ Anointing is here okay? It's not me. It's ဘယ်လိုပြောမလဲဒီမှာတော့ဖယားသခင်ဟာမင်းဝိညာဉ်တော်အလုံးလုံးနေတာဖြစ်တယ်။ကျမကအလုံးလုံးမှာမဟုတ်ဘူး။ဝိညာဉ်တော်ကလူမြောက်ချင်းပေးတာဖြစ်တယ်။တားတနေတဲ့အရာကျမတို့ hunger hungry ဖြစ်နေတဲ့အရာကိုဖယားသခင်ကပေးမှာဖြစ်တယ်။ hallelujah ။အကုန်လုံးလက်လက်ထောင်တော့သူဒီကျမတို့ဒီမှာအကုန်လုံးအရှိကိုထွက်ရအောင်။မရှင်းနဲ့ဒါရောက်ဖို့အတွက်မရှင်းနဲ့ယေရှုနာမနဲ့ hallelujah ။ hallelujah ။ hallelujah ။ hallelujah ဝိညာဉ်တော်ဝိညာဉ်တော်ဖယားကိုကျမတို့ke te chinsu ba men to